မင်္ဂလာပါလို့ဆိုတယ်မြန်မာစကားမှာမင်္ဂလာရှိအောင်ဘလို့နေမလဲဘဝရောက်လာတဲ့အချိန်ကစပြီးတော့ဘာလဆိုတဲ့အသိဉာဏ်ခင်မဲ့သူမိမိတို့ကိုယ်တိုင်လည်းမဖြစ်စေရဘူးအသိဉာဏ်ခင်မဲ့တဲ့ပုဂ္ဂိုလ်ဆရာတင်တာလည်းမဖြစ်စေရဘူးလူမိုက်နဲ့မပေါင်းရလို့ဆိုတော့လူမိုက်ဆိုတာကိုဗမာစကားမှာလူမိုက်ဆိုတာခိုးဆိုတောက်စားတိုက်ဖြစ်နေအဲ့ဒီလိုပုဂ္ဂိုလ်မျိုးသားလူတွေကမြန်မာပြည်မှာလူမိုက်လို့နားလဲတာဘာလာဆိုတာအဲ့ဒါကိုပြောတာအဲ့ဒီအဓိပ္ပာယ်ကြီးမယူပါဘူးဘာလာဆိုတာအသိပညာစဉ္ညာဉာဏ်လုံးဝမရှိတဲ့ပုဂ္ဂိုလ်ဘာလာလို့ခေါ်တယ်သူကကိုယ်တငယ်ချင်းလည်းဖြစ်ချင်းဖြစ်မယ်နောက်ဆုံးမှာကိုယ်အမေဖေလည်းဖြစ်ချင်းဖြစ်မယ်ကိုယ်ညီကိုမောင်နှမလည်းဖြစ်ချင်းဖြစ်မယ်အသိဉာဏ်မရှိဘူးဆိုရင်လွယ်လွယ်မှားမှားလုပ်မလို့ဆိုပါစို့သူအသိဉာဏ်မရှိတာဘယ်လောက်ထိမရှိတော့လို့ဆိုလို့ရှိရင်ဒီဝါယာနဲ့ထိမထားတဲ့တရားစစ်ဓာတ်ကြိုးကကင်လိုက်ရင်ဓာတ်လိုက်တဲ့ဆိုတာအစမသိဘူးလို့ပေါ့သိညာမရှိဘူးဆိုတာအဲ့ဒါပြောနော်ဓာတ်လို့ရင်ဒီလိုဖြစ်မယ်ဆိုတာမသိတာကိုဘာလားလို့ခေါ်တယ်ပန္ဒိတာဆိုတဲ့စကားလုံးကအသိပညာရှိတဲ့ပုဂ္ဂိုလ်ပညာနဲ့စဉ်းစားလောက်ကင်တတ်တဲ့ပုဂ္ဂိုလ်စစရာသိတယ်ဒါဒီလိုမလုပ်ရဘူးဒါဒီလိုလို့တရားစစ်ဓာတ်ကြိုးနော်အကမပါပဲကရင်ဓာတ်လိုက်တတ်တယ်ဆိုတာကစအခြေခံစပြီးအကုန်သိတာသိတဲ့လူကိုပဏိတာမသိတဲ့လူကိုဘာလာလို့ခေါ်ဒါကြောင့်မို့လို့990ဇတ်ထဲမှာသားမီးနှစ်ယောက်ရဲ့ဇာလန်းရှိတယ်လေအမေနှစ်ဖူးမှက်ကြီးကိုက်နေတယ်ငါသမီးမေနှစ်ဖူးကမှက်ကိုမောင်းလိုက်စမ်းပါဆိုအနာနာရှိတဲ့ခြေပွေးနဲ့နှစ်ဖူးခောက်ထုသူကတော့မှက်ဆိုပြီးတော့ထုတာအမေနှစ်ဖူးကွဲပြီသေးပါလေရောအဲ့ဒီကြတော့ငိုတယ်တဲ့နော်သူထုတာအမေမဟုတ်ဘူးနှစ်ဖူးထုတာမဟုတ်ဘူးမှက်ကိုထုတာလို့စဉ်းစားပါလားဒါနဲ့ထုလိုက်မှက်ကတော့ပြန်သွားတယ်လေအဲ့တော့အဲ့ဒီလိုဟာမျိုးကိုရည်ရွယ်ပြီးတော့ရသော်ဘုရားကသေရောအမိတ်တော်မေထာဝီအေးရန်သူပဲဖြစ်ပါစေအသိပညာရှိရင်ကောင်းတယ်တော်သေးတယ်မိတ်ဆွေပဲဖြစ်ဖြစ်အသိပညာကဲမဲ့ရင်အန္တရာယ်ဖြစ်တယ်ဒီလိုပြောတာเนาะဘလောက်ပဲခိုင်းလိုက်ရင်အကုန်လုံးကလွယ်လွယ်မှားမှားဖြစ်ဒါကြောင့်မို့လို့မသိနားမလဲတဲ့ပုဂ္ဂိုလ်တယောက်ကိုအကြီးအကဲရာထူးထားလိုက်ရင်သူ့ရဲ့ decision တွေဆုံးဖြတ်ချက်တွေကမှားယွင်းမှားယွင်းတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ဥဆောင်လိုက်ပြီဆိုရင်လွယ်လွယ်ချော်ချော်တွေကုန်ဖြစ်ကုန်ဒါဘာလာလို့ဆိုလို့အဲ့တော့မင်္ဂလာရှိဖို့အတွက်ဒီစားစားရရအသိဉာဏ်ကဲမဲ့တဲ့ပုဂ္ဂိုလ်နဲ့ပေါင်းဖက်ပြီးတော့သူ့ကိုဆရာတင်မှုဆရာမတင်မှုဆိုလိုတယ်ပဏိတဆိုတဲ့ပုဂ္ဂိုလ်နဲ့တွဲဖက်ပြီးတော့ဆရာတင်ရဒါကြောင့်မို့အခုလူငယ်လူရွယ်တွေဟာပညာတတ်တဲ့ဆရာကြီးတွေဆရာမကြီးတွေပါမောက္ခတွေကတိကတွေသူတို့စီကပညာတွေအဆုံးအမတွေကိုရရှိပြီးတော့ဘဝမှာကြီးပွားနိုင်ကြတာဖြစ်တယ်ပေါ့ပညာမတတ်တဲ့ပုဂ္ဂိုလ်သင်လိုက်ရင်အလွဲချော်တွေဖြစ်နေပြီဆိုလို့ရှိရင်သူတို့ဘဝမှာလည်းနစ်နာတာပေါ့ဒါကြောင့်မို့ဒီအသေးဝနာစပါဠနာပဏိတန်နစ္စသေဝနာဆိုတာတကယ်ရည်ရွယ်ချက်ကအဲ့ဒီထီအောင်ဆိုလိုတာပဲဖြစ်တယ်ပေါ့ဘာပဲလို့လို့မတတ်တဲ့ပုဂ္ဂိုလ်နားမလဲတဲ့ပုဂ္ဂိုလ်ရှေ့ဆောင်ရှေ့ပြထားလိုက်လို့ရှင်လွယ်လွယ်မှားမှားဆုံးဖြတ်ပြီးလွယ်လွယ်မှားမှားတွေပြောဆိုလုပ်ကင်တဲ့အခါမှာတိုင်းပြည်လည်းတိုးတက်မှုမရှိဘူးပျက်စီးဆုံးရှုံးသွားနိုင်တယ်ဆိုတာအဲ့ဒါကိုဆိုပညာမလုံလောက်သူသေးဘူးဆိုရင်ဒီကိစ္စအတွက်သူဟာဘာလာပဲ။နော်ပညာရတစ်ခုအတွက်မလုံလောက်တဲ့ပုဂ္ဂိုလ်ကဒီပညာရမှာဥဆောင်မယ်ဆိုရင်ဒါဘာလာပဲလို့ပြောအောင်။ပညာရပြည့်စုံတဲ့ပုဂ္ဂိုလ်ဥဆောင်ဘယ်ကိစ္စပဲဖြစ်ဖြစ်။အဲ့ဒါလို့ပညာရနဲ့ဥဆောင်နိုင်ဖို့အတွက်အသေးဝနာစပါဠနာပဏိတနိစသေဝနာလို့ဆိုတဲ့စကားဟာဘဝမှာအစအလုံးကိုအရေးကြီးတယ်လို့သူဆိုတယ်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာဒီလှပသောဘဝကိုပုံစောပုံဖော်တဲ့အခါမှာရှောင်ရမှာနဲ့ဆောင်ရမှာနှစ်မျိုးတည်းပဲရှိတယ်နော်လောကမှာတစ်ခုတည်းလို့လို့မရဘူးနှစ်ခုရှိတယ်ဘာလဲရှောင်စရာနဲ့ဆောင်စရာလှုပ်ရမှာနဲ့မလှုပ်ရမှာလှုပ်တင်တာနဲ့မလှုပ်တင်တာပြောတင်တာနဲ့မပြောတင်တာအမြဲတမ်းနှစ်ပိုင်းရှိတယ်ဆိုစဉ်းစားကြည့်။နေ့စဉ်စားတဲ့အစာတောင်မှပဲစားတဲ့နဲ့အစာရှိတယ်မစားတဲ့နဲ့အစာရှိတယ်။အစိတ်တောင်ဖြစ်ရင်မစားတဲ့ဘူးလေ။စိတ်တောင်မဖြစ်ဘူးကိုယ်နဲ့တည့်တယ်ဆိုရင်စားတဲ့။အရာရာမှာဒီနှစ်ခုကိုခွဲခြားသိဖို့အရေးကြီးတယ်။အ
เอร่าด้วยปัญญาติญญาละพี่เยสวาบยากาเลยสมากูขอจาเลยคำดามลุเนดาลุลุเดินนานเนมลุเดินนานนักคู่ไปหอเลยเช่นชั่วเลยนักคู่มีบารีเสียดมารีกาเลยไงเวดูตาดมีรีดบีรีสมาเลยค่ะอีดามลุเนดาลุอ๋อมลุอามันเนลุอามานักคู่ไปเปียวนักคู่สุลล่าวเลยเอร่าเยสวาบยาเยสมาเนพอสามเอสุลุชินมันเลี้ยงไม่หาอุลเลติยาไม่เลี้ยงไม่หาอุลเลติยาแล้วมันเลี้ยงไม่หาบารุสุลุชิเอาดันเอาดันจ้าตัวสยบมันเนี่ยเลี้ยงเลี้ยงมันเนี่ยมันเลี้ยงมูเมื่อถ้าสีรนาเขาไม่ได้ที่ intention เนี่ยเขาเนี่ยสิ่งนี้ตัวอะไรเนี่ยเลี้ยงเลี้ยงเลี้ยงแล้วเขาเนี่ยเลี้ยงกุดูดีกุดูเลี้ยงกุดูสัว wholesome state รู้สึกอจูบชิดชนตัวละกุลลอยเนี่ยเลี้ยงหาแต่พระธรรมก้าวยุริพิจารณ์กูเรียนเองก้าวยุริพิจารณ์ไอ้ที่ก้าวยุชนะพิจารณ์ตัวสิ่งเดียวมีอารมณ์มีอุลวะอันหูสันสตรีนุขอเลยกูเย็ดนะมาสูจุริกูพิจารณาสิ่งมาก้าวเนี่ยชินิจุริกูพิจารณาสิ่งอันหูสันสตรีกูชังเจียมาพิจารณ์ดีนุสุลูราเนาะมาเล่าเดินอันเนี่ยเล่าเดินดีนั่นมีอยากสอบยาค่อยช้าค่อยจัดไอ้เราลาบาโตนาคะท้าวบาโตบัวตะคู่ปุถุโลกมาโรสวยมีบาเสียธรรมะดีกาไคไลเมไปไหนเนี่ยลุงไงลุยเอริอาลุงฮะลุจีริโยบาเวนปอกูบัวกูพอสาวนะฮะกูกูไรเมปงพอจาราเวพิเศษปอแต่ยังบุพุทธบัณฑิตสมัติอารอยะก้าวเชิดชาบิบย์ย์ we are our own architect ดูฮะดูกูดูบัวดูปงพอราพิเศษปฐวามังการุครีเอทเราทำหอบผู้เนาะกูหากูกูครีเอทไอ้เมนครีเอทได้บ่งาหาครีเอทได้ไหมกูหากูครีเอทเราครีเอทิฟติงเกนนู่ปารุคุกเข้มาส่วนที่สังหารีอาตัวเองจะได้ไม่ยับสับยาเยสมารินเนี่ยลองนิสัยเดชการยับสับยาเลยกูกูปงพอบุไปกูหากูจูซาบุไปจูซานในมูดเสียดมารีสมารูเรมีบารีสมารีรูเรสมมาสุระตุดาดิสัพเพเมตตาดิเวไอ้ที่สัพเพเมตตาดิฮะท่านในที่มีติญญาเอราหูตุดาโลกรตุดายาลาวิสุมาปิญญาสุระพิบุตรตุดาบอมาเชคันบิโรเซนสามาปิญญาพิณละเอริลุสุลุเรศิวายเนปันเดวิมยสวาบยาฮอดาระ